꾸리아요 몇 마리에 꾸리엠마 나이가 인도 시험을 쳐봐요 나이가를 다 공연에 꾸리엠 시험을 공연에 꾸리엠 이게 꾸리엠으로 한 마리 된다고 생각하죠 이 기대나 기대엠 모두 비교하시면 가야 컵판에 이거를 아시는데 이기이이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 
ိုင်ရင်များများလူရပါမယ်။အားကြောင့်မို့ညီကိုရဲနေနေလဲပါဝင်လူများမိသားစုဖိတ်ခေါ်ကြပါလေ။ကျွန်တော်တို့ထောင်လိုက်ခြင်းအားဖြင့်ကျွန်တော်တို့ PDF တွေသမင်း၃နဲ့စားလို့ရပါတယ်။ထောင်လိုက်ခြင်းကျွန်တော်တို့ PDF တယောက်သမင်း၃နဲ့စားလို့ရပါတယ်။ကျွန်တော်တို့1000လူလိုက်မယ်ဆိုကျွန်တော်တို့ PDF 15ရောက်ရောက်နေတာပါရိတ်စားလို့ရပါတယ်။ကျွန်တော်တို့အဒီ1000လောက်ပါဆိုရင်ဘိုးဘိုးလောက်ပဲရှိပါတယ်ခင်ဗျာ။အယောင်အယောင်ကျွန်တော်တို့ရှင်ကြီးကိုရီးယားရောင်းနေတဲ့ရှင်ကြီးကိုမော်မော်ရအနေနဲ့ကျွန်တော်တို့ဖက်ဖက်ဖက်ကိုမစိုးအဝဲလူရအဖြစ်ပြီးတော့ I don't know ဆိုကြပါနဲ့ခင်ဗျာအခုဆိုလို့ရှိရင်ကျွန်တော်တို့တစ်ချီလေးတင်းတော်လာကြတာတစ်နည်းပြေးခဲ့ဖြစ်ပါတယ်ဆရာသားရှင်အားဆိုလို့ရှိရင်စိတ်ဆက်ပေါင်းဒီလိုဒီမျိုးစုံနဲ့စိတ်ဆက်နေတာကိုလည်းကျွန်တော်တို့မြင်ကြည့်ကြရပြီးပြီတော့အဲ့ဒီလိုဒီလူတွေခါးစီခံရတဲ့ရှင်တွေကိုကျွန်တော်ပြန်တော့နိုင်ဖို့တော့ပြည့်ပြည့်စုံစုံနိုင်မယ်ဆိုရင်ကျွန်တော်တို့ PDF တွေကိုပြင်မနေထောက်ပံ့ပါမယ် PDF ကျွန်တော်တို့ PDF လေးတွေအားရှိနေမှာအနာချင်းသခွေးတွေကိုပြည့်ပြည့်စုံစုံနိုင်မှာဖြစ်တယ်ရဲတော့ဘောအောင်ရမည်